င်လေးကိုပြန်ကြည့်ပြီးဘာလို့မဲနေလဲဆိုပြီးတော့တွေးမိကြဘူးလား Hello အားလုံးပဲမင်္ဂလာပါ Vivi Chan Vlog ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဗီဒီနေ့ညီလေးပါလို့မဲရတယ်လဲဆိုတဲ့အကြောင်းကိုမျှဝေပြီးတော့မှာဖြစ်ပါတယ်ကိုညီလေးကိုပြန်ကြည့်ပြီးဘာလို့မဲနေလဲဆိုပြီးတော့တွေးမိကြဘူးလားရစာလေးတယောက်ရဲ့ညီလေးဟာခန္ဓာကိုယ်ရဲ့တခြားစိတ်ပိုင်းတွေကပိုပြီးမဲနေရှိပါတယ်ဒါကသဘာဝလားလူတိုင်းဒီလိုပဲမဲကြရလားဒီနေ့မှာညီလေးမဲချင်းကြောင်းတရားတွေနဲ့တည်တည်တိထိုက်တာလေးတွေကိုဗီမျှဝေပြီးတော့မှာဖြစ်ပါတယ်ညီလေးမဲလာချင်းကြောင်းတရားငယ်ရစဉ်ကလေးဘဝမှာညီလေးကဖြူပါတယ်တတိပြဖြူနဲ့ချစ်ဖို့အလွန်ကောင်းတဲ့ညီလေးတွေပါအရင်ရောက်လာပြီးလူပြိုပေါက်ဖြစ်လာပြီးဆိုရင်တော့ညီလေးကစမဲပါပြီအကြောင်းတရားကတော့လိင်ဟော်မုန်းကြောင့်ဖြစ်ပါတယ်နောက်ကြာလေးတွေမှာဆိုရင်တက်စတိုစတီရောလို့ခေါ်တဲ့လိင်ဟော်မုန်းကအရင်ရောက်လာရင်အမြောက်များထွက်လာပြီးတော့မိအင်္ဂါဖြစ်ဖြူစေခြင်းနဲ့လိင်စိတ်ညာကိုဖြစ်ပေါ်စေပါတယ်အဲ့ဒီလိင်ဟော်မုန်းကမဲလနင်ဓာတ်ကိုလှုပ်ဆောင်ပေးပါတယ်မဲလနင်ဆိုတာကစပင်အယောင်မဲခြင်းနဲ့အရင်ပြားအယောင်ကိုဖြစ်ပေါ်စေအမိုင်နိုအက်ဆစ်တမျိုးပါအဲ့ဒါကြောင့်မလို့ညီလေးမဲရချင်းဖြစ်ပါတယ်အရင်ရောက်လူပြိုပါဖြစ်လာရင်တော့ညီလေးကလူတိုင်းမဲကြမှာပါဦးဦးပဲမဲရလားဆိုရင်တော့မဟုတ်ပါဘူးဦးဦးတန်တန်တို့ဒီခေါင်းစရတဲ့အကောင်လုံးမဲစီပါတယ်ညီလေးမဲနဲ့ညီလေးညစ်ပတ်ရစာလေးတယောက်ရဲ့ညီလေးမဲရကဘာမှသူချေချေပြောကြမရှိပါဘူးပုံမှန်တဘာဝပဲဖြစ်ပါတယ်ဒါပေမဲ့တခုတော့သိထားရမှာကညီလေးမဲရနဲ့ညီလေးညစ်ပတ်တာကိုခွဲခြားသိထားရမှာဖြစ်ပါတယ်ကိုကညီလေးကိုခရုမဆိုင်ပဲပစ်ထားပြီးတော့ညစ်ပတ်ကျွတ်တက်နေမယ်ဆိုလို့ရှိရင်တော့ညီလေးညစ်ပတ်တာဖြစ်သွားပါပြီ။အဲဒါမို့လို့ညီလေးမဲရကတဘာဝဖြစ်ပေမဲ့ညီလေးမညစ်ပတ်အောင်တော့ခရီးဆိုင်ရမှာဖြစ်ပါတယ်။ညီလေးမဲစိတ်ဒီခြားအကြောင်းရင်းများအပေါ်မှာပြောခဲ့သလိုပဲညီလေးမဲရကဟော်မုန်းတွေကြောင့်လို့ဆိုပေမဲ့တခြားအကြောင်းရင်းတွေကြောင့်လည်းညီလေးပုံမဲစီတာမျိုးလည်းရှိတတ်ပါတယ်။အဲဒါကတော့တင်းကျပ်တဲ့ဘောင်မီဝတ်ချင်းမိမိညီလေးစပင်ကိုရိတ်ချင်းညီလေးရာချင်းနဲ့ယောဂဘုံဝင်ရောက်ချင်းတို့ကြောင့်ဖြစ်ပါတယ်။ဒီလိုက်ခုံလိုက်အာကစားသမားလေးမှလည်းမကြာခဏပတ်တိုင်မှုဖြစ်စဉ်တော့ညီလေးပုံမဲစီတတ်ပါတယ်။ညီလေးမဲရဆိုရင်ရလား။ညီလေးမဲရကတဘာဝဖြစ်တာကြောင့်ဆိုရင်ကြာမရှိပေမဲ့တခြားတစ်ဖက်မှာလည်းဇမရည်အတွက်ဆိုရင်ရတဲ့အခြေအနေတွေရှိပါတယ်။အဲဒါကတော့စီးချိုယောဂပါ။လူတယောက်ကစီချိုယောဂရှိနေပြီဆိုရင်ပေါင်စာ၊ချိုင်းသားနဲ့လက်ဖင်းတွေကအသားရောင်တွေမဲလာတတ်ပါတယ်။အဲဒါကြောင့်မို့လို့ကိုယ့်ရဲ့ညီလေးကတာမန်ထပ်ပူပြီးမဲလာပြီဆိုလို့ရှိရင်လက်ဖင်းနဲ့ချိုင်းသားကိုလည်းခရုဆိုင်ကြည့်ရှုပြီးတော့စီချိုယောဂကိုတတိပြုသင့်ပါတယ်။ကဲဒီလောက်ဆိုလို့ရှိရင်တော့ညီလေးမဲချင်းတောင်းတရားကိုသဘောပေါက်သွားကြပြီလို့ထင်ပါတယ်။ကြည့်ရှုပြီးတော့ကျေးဇူးတင်ပါတယ်။နောက်ထပ်ဘလော့မှာပြန်လည်တွေ့ကြရအောင်။ Bye bye. Ba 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 ba